ဖော်ပြပွဲဖြစ်မြောက်အောင်ကမကထပြုပြီးတော့စီစဉ်ဆောင်ရွက်ကြသူများအားလုံးကိုလေးလားစွာကာရဝပြုပါရစေ။ဒီနေ့ကျွန်တော်ဟောပြောဖို့ပြင်ဆင်ထားတဲ့ခေါင်းစဉ်ကတော့ကျွန်တော်နှစ်ခုရေးနေပါတယ်။တစ်ခုကတော့ကြော်ရင်မြင့်ဖြစ်ပါတယ်။တစ်ခုကတော့ဖီလင်းသစ်ဖြစ်ပါတယ်။ဒီနေ့ကြော်ရင်မြင့်အနေနဲ့သာခေါင်းစဉ်တက်ထားပေမဲ့ကျွန်တော်ဖီလင်းသစ်အနေနဲ့ပြောခွင့်ပြုပါအတော်လေဆိုရင်ဖီလင်းသစ်ဆိုတဲ့ကလောင်နာမည်ကိုကျွန်တော်ယူရတဲ့ရွယ်ချက်ကပေါ့ပေါ့ပါပါပေါက်တက်ခဲ့ရေးခြင်းလို့ယူထားတာပါအဲ့တော့ကြိုတင်ပြီးတော့ကြောက်ရလာတဲ့ဇပတ်ပိဋကများကိုဇပိဟောပြောဝဲကြောက်ရလာသူများကိုတောင်းပန်နေတာကတော့အရှိမဆရာကြီးတွေကအလေးနဲ့တွေပြောပြပါပြီကျွန်တော်ပေါက်တက်ခဲ့ရများပြောခွင့်ပြုပါကျွန်တော်ပေါက်တက်ခဲ့ရများပြောမှဖြစ်ပါတယ်ဒါကြောင့်မလို့ပေါက်တက်ခဲ့ရများပြင်းမယ်လို့ထင်နေဆိုရင်လည်းသောသောစီစီအေးမမိခင်ပြန်လို့ရပါတယ်။အဲနောက်တစ်ခုကတော့ကျွန်တော်ရေးပြလိုက်တဲ့ကျွန်တော်ဆရာဦးလထွန်းပြီးရင်လည်းကျွန်တော်လက်ခောက်ကိုရိုက်ဦးမယ်ထင်ပါတယ်မြန်မာသားအသုံးနှုံးကျွန်တော်ညံ့သွားပုံရပါတယ်။အဲမြန်မာနိုင်ငံတော်အစိုးရကိုယ်စားလှယ်ဖြစ်နေဆိုပြီးတော့နိုင်ငံကြီးအများကြီးဖြစ်သွားပါတယ်။အဲမှန်တဲ့တိုင်းပြောရလို့ရှိရင်တော့နိုင်ငံတော်အစီအစဉ်နဲ့ state delegation ဆိုပြီးတော့သွားပူတာတနိုင်ငံနဲ့ပါတရုတ်နိုင်ငံကဖိတ်ခေါ်လို့ကျွန်တော်သွားခဲ့ပါတယ်အဲ့ဒီတုန်းကတော့တရုတ်နိုင်ငံကသူတို့ Olympic ပွဲလုပ်တာတွေကိုခေါ်ပြီးတော့ပြခြင်းလို့တနည်းပြောရင်တော့ကြွားခြင်းလို့ခေါ်ပြတဲ့အခါမှာကျွန်တော်ပါသွားတာပါအဲကျွန်နေ့နိုင်ငံများကတော့အခြားအခြားသောအကြောင်းအရာများနဲ့ကျွန်တော်သွားခဲ့ရတာဖြစ်ပါတယ်ဟုတ်ပါပြီအဲ့ဒါတွေထားပြီးတော့ကျွန်တော်ပြောမယ့်ခေါင်းစဉ်ကခုနတင်ပြသလိုခေတ္တပုံပြင်ပုံပြင်နေပဲကျွန်တော်ပြောမှာပါပုံပြင်နေနဲ့ကျွန်တော်နဲ့ပတ်သက်ခဲ့ပုံလေးအရင်ကျွန်တော်ပြောချင်ပါတယ်ကျွန်တော်ဟာမော်ဒန်သတင်းချန်နယ်မော်ဒန်သတင်းချန်နယ်ထိုက်လျောက်ဖမ်းမိတဲ့သူများလည်းတွေ့ကောင်းတွေ့ပါလိမ့်မယ်ခေတ္တပုံပြင်ဆိုတဲ့ဂန္ဓာတစ်ခုကိုကျွန်တော်ဖီလင်းသစ်ဆိုတဲ့ကလောင်နာမည်နဲ့စရေးတာ2006ခုဒီဇင်ဘာလ10ရက်နေ့ကစခဲ့တာပါအခုဆိုရင်3နှစ်ကျော်ပါပြီပုံမြင်နေလဲပုတ်ရည်200ကျော်သွားပါပြီအဲ့ဒီပုံမြင်နေတဲကစရေးပြတာကယုံနဲ့လိတ်အပြေးပြိုင်တဲ့ပုံမြင်တစ်ခုကိုကျွန်တော်ဖတ်မိလို့ပါပဲယုံနဲ့လိတ်အပြေးပြိုင်တဲ့ပုံမြင်ကြွားရလာတဲ့စာပေဟောပြောဝဲကြောက်သူများအားလုံးကြားဘူးပါတယ်အင်မတန်လူတိုင်းသိတဲ့ပုံမြင်တစ်ခုပါလိတ်နဲ့ယုံနဲ့အပြေးပြိုင်တဲ့ဒါမဖြစ်နိုင်တဲ့ကိစ္စလို့ပြောရင်လည်းရပါတယ်အင်မတန်မှနှီးတဲ့လိမ့်နဲ့အင်မတန်မှမြန်တဲ့ယုံနဲ့အပြေးပြိုင်တယ်ယုံကအပြေးပြိုင်နေရင်နဲ့ပန်းနယ်မရောက်ခင်မှာအိတ်ဆက်အနာယူတယ်ဒါတိထားပိသားပုံမြင်မှာမဆမ်းပါဘူးဝရိယနဲ့နှီးနှီးနဲ့မှမှန်ပြီးတဲ့လိမ့်ကပန်းဝင်တဲ့အနိုင်ရတယ်ကျွန်တော်တို့ဗီဒီယိုပဲကြည့်ကြည့်ဝတ္ထုပဲဖတ်ဖတ်အများကျွန်တော်တို့တွေရဲ့တဘာဝကဇက်လိုက်နေရာကနေပြီးတော့ကိုယ့်ဖတ်တာကိုနေလေးရှိပါတယ်အင်းကျွန်တော်ဆိုလို့ရှိရင်အင်မတန်ခရီးသွားရပါတယ်ခရီးသွားပါတယ် express ကားကြီးတွေနဲ့ခရီးသွားတဲ့အခါမှာကားပေါ်မှာမြန်မာဗီဒီယိုကားတွေကိုတဝါကြီးကြည့်ရပါတယ်ကျွန်တော်ဆိုရင်လည်းမိတ်ဆွေများမြင်နေတိုင်းပဲသပင်ဖြူပြီးတော့တော်တော်အသက်အရွယ်ရနေပေမဲ့လည်းမြန်မာဗီဒီယိုကားတွေကိုကြည့်နေတဲ့အခါမှာတခါတလေကိုယ့်အသက်ကိုမေ့ပြီးတော့မင်းသားနေရာကနေပြီးတော့ကိုယ်ခံစားမိပါတယ်။ခွန့်လွတ်ပါအမျိုးသမီးတွေဆိုရင်လည်းကျွန်တော်ထင်ပါတယ်မင်းသမီးနေရာကနေကိုယ့်ကိုယ်ကိုခံစားမိလိမ့်မယ်လို့ထင်ပါတယ်။ဘာဆိုတော့လူဆိုတာဇက်လိုက်နေရာကခံစားမိတာသဘာဝကိုဟုတ်ပါပြီ။ယုံနဲ့လိမ့်အပြေးပြိုင်တဲ့ပုံမြင်ကိုကျွန်တော်တို့ကြားရတဲ့အခါဖတ်ရတဲ့အခါမှာလည်းကိုယ့်ကိုယ်ကိုလိတ်ကြီးလောက်တာပေါ့နော်ငါဘွားဟာလိတ်လိုပဲအားနေတယ်ဒါပေမဲ့ငါကြိုးစားရမယ်ဘာပညာညာဒီလိုခံယူခဲ့ကြတာဒါကောင်းပါလေဒါပေမဲ့ကျွန်တော်ပြောချင်တာကကျွန်တော်တို့အမြဲတမ်းဇက်လိုက်မဖြစ်နိုင်ပါဘူးအပိုင်ပဲဒီတပွဲတော့တို့နိုင်ပြီလို့အပိုင်ထွက်ပါပြီတွက်ထားပြီးမှလက်သီးဘုံအထိုးခံရလို့ရှုံးတဲ့တာရကတွေလည်းကျွန်တော်တို့အချိန်ချင်းဂျုံမှုကြတာပါယုံနဲ့လိတ်မှာယုံရှုံးတယ်လို့ကိုယ်လည်းရှုံးနိုင်တာပါပဲယုံလို့ရှုံးတဲ့အခါကိုယ့်ဘက်ကဘာလို့မှလဲသူ့ဘက်က
ချင်းနေပြီးနေတာကိုငါပြန်လို့လဲအလကားပါပဲနိုင်မှာမဟုတ်ဘူးဆိုပြီးတော့ကျွန်တော်တို့ကအရှုံးကြီးကိုရင်မှာပိုက်ပြီးတော့တသက်လုံးတဘွားလုံးနေသွားမှလာဒီနေ့ခေတ်အတွေးအမြင်ရှိတဲ့သူတွေကယုံနဲ့လိပ်ပုံမြင်တွေကိုအမြင်မျိုးမျိုးနဲ့ခံစားပြီးတော့မှပုံမြင်တစ်တည်းရေးပါတယ်ကျွန်တော်အင်တာနက်ထဲမှာကိုမွေတီမွေရှောက်မွေရင်းနဲ့ယုံနဲ့လိပ်ပုံမြင်တွေတဘုတ်ကိုစတွေ့မိပါတယ်အဲ့ဒီပုံ
Naha shim jain beku atin lire, nyau jua jua naine, waria nere, dika lewa me elugo, dika lewa me echema, uzama bebu, erilo koko go, tongta piroma, yunga, jam jain me su piroma, jano tare pumi nema, leku, te jain tapi, sing kobare, piaimare. Tasu ye, ita jitin hare taimave, miolen hare taimave, yung anain yabare. Eri pumi ngu jano pare kajaro. อตวยดิเนี่ยยีถ่าได้ปုံเมียนนี่หาจนรู้อตวยอตวยติติยาสีเด้ลูกอยู่ซะพี่รอจนบาตาซะพี่รอเปลี่ยนขึ้นไปเอ้นอกตะคาทับพี่ทับพี่ทับพี่ยုံเนี่ยเล็กปုံเมียนนี่ก็ผัดได้คามาปုံเมียนนี่อะหมายีอะหมายีโตยไปตะคู่ทับพี่รอจုံลูกเปลี่ยนไปอุเมย์ဆိုလို့ရှင် ပုံမြင်နဲ့မှာပထမယုံနဲ့လေးအပြေးပြန်တယ်ယုံကဝိရိယနဲ့ပြီးတော့ပြေးလမ်းပေါ်မှာအိတ်နေတယ်လက်ကနေပြီးတော့နိုင်သွားတယ်နောက်တစ်ခါယုံကကိုကိုကိုပြန်ပြီးတော့မှတုံတက်တယ်တုံတက်ပြီးတော့မှပြန်ပြီးပြန်ဝဲဝင်တယ်ပြန်ဝဲဝင်တဲ့ခါမှာထပ်နိုင်တယ်နောက်တစ်ခါနောက်တစ်ယောက်ကတခါရေးပြီးတင်ထားပါတယ်လက်ကကြိုတင်ဟိုဟာတွေလုတ်မှာတခါယုံကိုအနိုင်ယူသွားတဲ့ပုံမြင်လေးလည်းရှိပါသေးတယ်က
ထပ်ပြီးတော့ challenge ခေါ်ပါတယ်ထပ်ပြိုင်မယ်ထပ်ပြိုင်မယ်ဆိုတော့ဒီတစ်ခါကျတော့လက်ကသူ့ဘက်ကအပီလှုပ်ထားတာခင်ဗျဟိုကြိုတင်ဟွာတွေလှုပ်ထားတာလေဘယ်လိုလှုပ်ထားလဲဆိုတော့ကြိုတင်လက်တွေအများကြီးလှုပ်ထားတယ်တာလှုပ်လို့ပြေးပြီဆိုတော့ယုံကစတာတင်းတော့လက်ခနဲ့ပြေးတာပါခင်ဗျလက်ခနဲ့ပြေးတော့နော်ယုံကဘယ်လိုပဲပြန်ပြန်တစ်ခါလဲနိုင်ထားပြီးသားဆိုတော့ကိုကနိုင်မှာပဲလို့တွတ်ထားပြီးတော့မှပြေးနေတယ်ပြေးနေနေရှင်နှန်းလေးမှမလန့်မကန့်မှလှန့်ကြည့်လိုက်တော့လက်တောင်ကရောက်ဟာအဲ့ထပ်ပြီးတော့တခါအဲ့လက်ကိုနိုင်အောင်ဆိုးတော့တခါထပ်ပြီးတော့မှအထုပ်ပြီးတော့ပြေးလိုက်တယ်ထပ်ပြီးတော့တခါသူ့ရှေ့မှာလက်တွေရောက်နေပြန်လက်ကဘာလှုပ်ထားလဲဆိုတော့လက်တွေအများကြီးရှေ့မှာတခါလေဒီယုံကိုမနိုင်နိုင်အောင်ကိုပဲရှေ့မှာအများကြီးအများကြီးလက်တွေကြိုတင်ပြီးတော့နေရာယူတာအဲ့လိုလှုပ်ထားတဲ့ခါကျတော့နောက်ဆုံးတော့ပေးတဲ့ကြည့်တဲ့အတိုင်းပါပဲလက်ကနိုင်သွားတော့ဗောလေသူကကြိုတင်ဟောရည်နဲ့နိုင်သွားတယ်အဲ့တော့အဲ့ဒီလိုပုံမြင်မျိုးတွေကျွန်တော်အများကြီးဖတ်ရတဲ့အခါမှာကျွန်တော်မိတ်ဆွေတွေကိုမျှဝေမယ်ဆိုပြီးတော့လာပြီးတော့ပုံမြင်တွေပြောတာပါအဲပုံမြင်တွေကတခါတည်းကျွန်တော်ကြော်ညာထိုးလိုက်ပါအောင်မယ်ဟိုတပုတ်ဒီတပုတ်ဟိုရောက်ဒီရောက်ကပောက်ဒီကပောက်ချာဖြစ်မှာပါတစ်ခုနဲ့တစ်ခုလည်းအဆက်အဆက်ရှိမှာမဟုတ်ပါဘူးအခုနပြောတဲ့ယုံနဲ့လိတ်ကျွန်တော်ပဏာမတွေကတင်ပြထားတယ်လို့ပဲကျွန်တော်ပေါ့ပေါ့ပါပါပေါ့ပေါ့တန်တန်နေပြောမယ်ဆိုပြီးကျွန်တော်ပြောထားပါလေယုံနဲ့လိတ်ပုံမြင်တွေသူတို့ဒီနိုင်ငံခြားအလူတွေကဒီပုံမြင်တွေကိုအမျိုးမျိုးရှောက်ပြီးတော့သူတို့ထင်တယ်လို့သူတို့စိတ်ကူးရတယ်လို့ရှောက်ရတာတွေဖတ်ရတဲ့အခါကျတော့ကျွန်တော်လဲပုံမြင်တစ်ပုဒ်လောက်တော့ဖြတ်ကြည့်ရင်ကောင်းပါပဲဆိုတော့ကျွန်တော်ဖြတ်ကြည့်တာလေးလဲကြုံလို့မိတ်ဆွေများကိုမျှဝေပါအောင်မယ်အဲခொနီယာတိပြခဲ့တယ်လို့ပဲကျွန်တော်ဖီလင်းတစ်ဆိုတဲ့ကလောင်ခွဲတစ်ခုနဲ့ perfect magazine မှာလဲဟောဒီလော်ဂီဆိုတဲ့ကဏ္ဍတစ်ခုလတ်စင်ရေးနေပါတယ်ဟာတာတွေပါဟိုတိတ်ဗမာမှတ်လောက်တာလောက်တစ်ခုမှမပါပါဘူးအဲ့ထဲမှာကျွန်တော်ဒီပုံမြင်ကိုဖြတ်ပြီးတော့ရေးဘူးပါတယ်အဲ့ဒီပုံမြင်ကတော့ယူသားသောတိတ်ခုသမားဆိုတဲ့ပုံမြင်ပါဒီကမိတ်ဆွေတွေအကုန်သိပါတယ်အဲ့ဒါတိတ်ခုသမားတော့မြေကမ်းဘေးမှာသွားပြီးတော့တိပင်ခုတ်တယ်တိပင်ခုတ်တဲ့ခါမှာလက်ထဲကတံပစိန်ရေထဲကိုပြုတ်ကြတယ်မြေကမ်းတစ်ခုမှာသွားပြီးတော့တံပစိန်ရေးတဲ့ကြလို့တိခုတ်သမားငိုတယ်ငိုတဲ့ခါမှာမြစ်ဆောင်နှက်ကပေါ်လာတယ်ပေါ်လာပြီးတော့ပထမရွှေပစိန်ကိုယူလာတယ်ယူလာတာမင်းပစိန်လားမေးတယ်ယူတာတဲ့တိခုတ်သမားဟာမဟုတ်ပါဘူးဒါကျွန်တော်ပစိန်မဟုတ်ပါဘူးဆိုတော့အဲ့တော့တခါမြစ်ဆောင်နှက်ကတခါအ
yere bian sen ware, nataka, mwibesing wu yulabra pere, tamimbesing na, amhobau, so nataka, tambesing wu yulare, yulabra ma tamimbesing la lumire, erotikosoma, emetan yutare bifete dojamulu, ahubare, rajanobesing ma, emetan yutare, yutare dojamulu, mingu su nene, shubesing yong, mwibesing yong, me, tambesing yong, pime, subiro pile de, pumbien lale, tamularan, tingandarema, luri miai, javunire, pumien de kuwa. ကျွန်တော်အဲ့ဒီပုံမြင်ကိုကျွန်တော်ဖြည့်စည်းလာပြောမှာပါအဲ့ဒီယူသားတဲ့တိခုတ်သမားဆိုတဲ့သူဟာတံပစင်ရွှေပစင်ရငွေပစင်ရပသိမ်သုံးလက်ကိုပွေပြီးတော့ကျွန်တော်လူကောင်းနေမှာပေါ့လေတခုခုအစဉ်ပြေတယ်ဆိုရင်မိမအကိုကြွားခြင်းတော့အိမ်ကိုပြခါတဲ့အပြည့်ပြန်လာတော့မိမကိုအဘောင်အရင်တန်တန်နဲ့ပြောတာပေါ့ငါဒီလိုဒီလိုပဲကွာဒီလိုဒီလိုဖြစ်တဲ့ခါမှာဒီလိုဒီလိုပေါ့လေအဲ့လိုပြောတဲ့
မိမလိုလဲတဲ့ယောက်ျားဆိုတော့နေရာတကာပေါ့လေမိမပဲပူဇော်ပြရအောင်နော်အဲ့တော့လိုက်ပို့ပါမယ်ဆိုပြီးတော့မှအဲ့ဒီနေရာကိုခေါ်သွားပါတယ်မြေကန်းဆက်ကိုခေါ်သွားတယ်ခေါ်သွားပြီးတော့မှအဲ့ဒီမိမကလည်းနောက်ကလိုက်လာရင်းနေနေတော့သူ့စိတ်ထဲစိတ်ကူးလာတော့ရွှေပစင်ရောင်းရင်ဘယ်လောက်ရမယ်တန်ပစင်ရောင်းရင်ဘယ်လောက်ရမယ်အဲ့ဒါတွေရရင်ဘာလုပ်မယ်ပေါ့လေသူကစိတ်ကူးတယ်စိတ်ကူးပြီးတော့တိခုတ်သမားပြောတယ်ဒီနယ်လေးမှာပေါ့ကွာဒီတိပင်းကြီးနားမှာငါဒီလိုခုတ်တာကွာဘာညာနဲ့တခါလေးလျှောက်ပြီးတော့ demonstration လုပ်နေတဲ့အချိန်မှာမိမလုတ်တဲ့လူကလည်းရှက်ပြတ်ရှက်ပြတ်နဲ့မြေကန်းတစ်ဖူးမှာလျှောက်သွားတဲ့ခါကျရေထဲပြုတ်ကျသွားဒီတခါကျတော့ပစင်ကျတာမို့မိမရေထဲကျတာဖြစ်ကြတဲ့ခါကျတော့ယူသားတော့တိခုတ်သမားထုံတဲ့တိုင်းပဲမြေကန်းနှဖူးမှာငိုပါတယ်။အာငိုတဲ့ခါကျတော့ပုံမြင်တဲ့ထုံတဲ့တိုင်းပဲမြစ်ဆောင်နဲ့ကပြန်ထွက်လာပါတယ်။ထွက်လာပြီးတော့မှနာကြီးလို့နေမဟုတ်လေ။ဟဲ့မင်းဒီကြီးကြီးနဲ့ဘာလို့ငိုနေတာ။အာကျွန်တော်မိမမြစ်ဆက်ချသွားလို့အဲ့လိုပြောတဲ့ခါကျတော့မြစ်ဆောင်နဲ့ကမိမရေထဲကျသွားဆိုတော့ခုနကပုံမြင်တိုင်းပါပဲ။ရှက်ကီရာကိုခေါ်လာ။ရှက်ကီရာဝကဝကဆိုတော့အရင်ပါလာ။ညဝေအင်းကြီးဖြူလေးနဲ့စကိရာပါလာတော့ဟဲ့ကောင်တိခုတ်သမားဒါမိမိမလားဆိုမေးတယ်မေးတော့တိခုတ်သမားကလည်းကျွန်တော်တို့ကောင်းနေမှာပေါ့ဟုတ်တယ်ဆိုဖြေတာဟာဟဲ့ကောင်မင်းတိခုတ်သမားလေးကွာမင်းယူသားတဲ့တိခုတ်သမားလေးဒါမိမိမလားဒီစကိရာဆိုတာဟုတ်တယ်ပေါ့ဆိုတာကျွန်တော်မိမလားဟဲ့ကောင်မင်းခုနေတော့တံပစင်ရွှေပစင်ငွေပစင်တော့ကတော့အဲ့လိုမဟုတ်ဘူးပေါ့လေအခုကမင်းဘာဖြစ်လို့အဲ့လိုပြောရတာတုန်းမဟုတ်ဘူးကျွန်တော်ကဒီခုခေါ်လာတဲ့ရှက်ကီရာကိုကျွန်တော်မိမမဟုတ်ဘူးလို့ပြောလို့ရှိရင်မြစ်ဆောင်နယ်ကြီးကခဏနေအင်ဂျီလီနာဂျူလီကိုခေါ်လာအောင်ပါအဲနောက်တစ်ခါအင်ဂျီလီနာဂျူလီကိုခေါ်လာပြီးတော့အင်ဂျီလီနာဂျူလီကျွန်တော်မိမမဟုတ်ဘူးဆိုမှကျွန်တော်မိမမဟုတ်ဆုံးကြီးကိုခေါ်လာမှာအဲ့တော့ပြီးတော့ကျတော့မင်းယူသားတယ်ဆုဆိုပြီးတော့မှအဲဒီမိမသုံးအောင်လို့ကျွန်တော်ပြင်ရင်လည်းကျွန်တော်လှုပ်ကြည့်နိုင်မှာမဟုတ်ဘူးအဲ့တော့မြစ်ဆောင်မြေဆောင်နဲ့ကအဲ့တော့ကြတော့ပြောတဲ့စကားလေးကျွန်တော်သဘောကျလို့ပါမင်းတိခုတ်သမားပဲကွာတဲ့မိမ၃ယောက်လောက်ကတော့အေးဆေးလှုပ်ကြွေလို့ရပါတယ်တဲ့အဲ့တော့အဲ့ဒီလိုကျွန်တော်ပုံမြင်ကိုဖျက်ပြစ်ဖူးပါတယ်ဒါကြုံကြိုက်လို့ကျွန်တော်ပေါက်တက်ကြရပြောတာပါအခုချိန်ကစပြီးတော့နည်းနည်းလေးကျွန်တော်ဖော်ပြဘူးတဲ့ပုံမြင်လေးတစ်ခုပြောပြပါမယ်အဲ့ဒီပုံမြင်ကိုတော့ကျွန်တော်အချိန်ပြီးငွေလို့နာမည်ပေးထားပါတယ်လူတယောက်ဟာထုံးတန်အတိုင်းပါပဲညနဲ့မိုးချုပ်မှအိမ်ကိုပြန်လာကျွန်တော်တို့အထူးသဖြင့်တော့ဟိုအိမ်တော်ဦးစီးအမျိုးသားများထုံးတန်ပေါ့လေညနဲ့မှအိမ်ပြန်လာတယ်အလုပ်ထက်မှပင်မနှွမ်းနေပြီးတော့စိတ်တွေကလည်းတိုလာတယ်အဲ့ဒီလိုတိုလာတဲ့အချိန်မှာအိမ်အဝင်ဘဝမှာ၅နှစ်သားလောက်ရှိတဲ့သားကလေးကစောင့်နေပါစောင့်နေပြီးတော့အဖေကိုတခုလောက်မေးလို့ရမလားလို့မေးတယ်။အဲ့တော့စိတ်တူလာတဲ့အဖေကဘာလဲဘာလဲလို့ပြောတယ်။အဖေတဲ့အလုတ်သွားတဲ့ခါမှာတဏှာကြီးကိုဘယ်လောက်ရတယ်လဲတဲ့။အဲ့လိုကလေးကမေးပါပဲ။မေးတော့အဖေလှုပ်တယ်လို့ဟဲ့ကောင်ဓမင်းအလုံးမဟုတ်ဘူးမင်းဘာဖြစ်လို့မေးတာလဲ။တိကျင်လို့ပါအဖေတဲ့။အဖေတဏှာကြီးကိုဘယ်လောက်ရတယ်လဲတဲ့။အဲ့ဒါနဲ့အဖေလှုပ်တယ်လို့ကမင်းတိကျင်ကပြောမယ်တဲ့။တဏှာကြီးကိုဒေါ်လာ20ရတယ်ကွာ။ကလေးကအော်ဒေါ်လာ20လားဆိုပြီးတော့မှသူကောင်းကလေးကိုကုတ်အဲ့တော့အဖေလှုပ်တယ်လို့တဏှာကြီးဒေါ်လာ20ဆိုတာမနှဲပါဘူးကွာဟုတ်ဟုတ်ပါတယ်အဖေတဲ့ကျွန်တော်ကိုအဖေ10ဒေါ်လာလောက်ချီးပါလားတဲ့ဟဲ့ကောင်မင်းခုနကငါ့ကိုတဏှာကြီးဘယ်လောက်ရလဲတခါမေးတယ်အခုတခါငါစီကပတ်စံချီးတယ်
ปัสสัญญาเนี่ยเมปอกตะแก่ฤาชอกปิ๊ดเวอุ้มเเม่ตะตะตะอะคันตะตะเอซิซิไอ้นี่ลังกว่างาตะนี้กงเป็นมั่นล่ะล่ะสู่ปิ๊ดเอาหลุดเลยว่าสู่หลุดไล่ไปไอ้หลุดสู่หลุดไล่แต่คําว่ากะลีก็กุ๊กช้องกุ๊กช้องนี่เนี่ยเวเปลี่ยนตั้วไปแล้วมาตูไอ้งานเนี่ยมาตั้วไปแล้วมาติ๊กติ๊กซิซิกะลีเวตูไอ้คันนี่ก็ဝင်ตั้วไปไปหลุดเลยดูว่าไอ้หลุดก็เป็นมั่นล่ะล่ะสร้อ ไอ้เสียสุภามาทายเองเนี่ยตุตาตู้ก็ปะสันอาจารย์นี่เมยล่ะดิเปล่าล่ะดิเปลี่ยนเส้นซ้าไปแล้วตะเพี้ยเพี้ยเนี่ยดอดตลอดกว่าดอดกว่าดอดกว่านอกเนเนลิจาတော့อเนถ่ายลาได้ขาจาတော့ตูเนเนดอซะสิทธิ์ดิปี่ลาละงากะลีโหมายจ้วยอยู่เนี่ยสะสั่นมิเลยอ่ะแล้วดิกะลีง่าโหยังปะสันไม่ตองบูบูอะคู่บะเพล็ดโหลตองน่ะเลยบ่งามะเม้ไล่มิบูแกกะลีตั้วเม้มั้ยเสร็จแล้วตูกะลีเนี่ยไอ้ค้านว่าโหเผีเลุเตะหรือว่าเปลี่ยนต
一批困难人呢，讲到来挂，等你讲变慢了咯，一批多大个大部门，他不批多来，这个又要大嘞，没路子呢，塞着垃圾哇，是不咯？批路的路啊，都一切不算塞着了，都不咯，隔离有批吧？批的看见咯，隔离人呢，他中心问了多不咯？基础进来的阿批呀，是不咯？都看我阿哥来哪吧？来哪来不咯？变出来的看嘛，都来你的，我是鼓励你的看，太多了。哎，你讲咯，阿批路的路太多大出了。没嘛，不像你细腻的呢，俺这样的咯，把皮肉吃干完了。哎，你咯，我吃来的卡，就那不像没老了哇，皮的，那苦，多拉那些吃多哇皮的。哎，你多拉那些呢，啊，皮一捞起来呀，跟哪一捞包一样嘛的。没那潘家人，你多拉那些皮有哇的，没那潘家人，哎，我稍稍变个哇，就比如嘛，表的表面里有就那拍下吧，拍下来做酱木卤，就那把它变比如嘛。พอแปลกแก่ผู้บ่าเลยตาลีอยู่เลยไม่สวยมากูจะหนอวิ่งหาระบ้าเอ้ยไม่สวยมากเลยกูเองเปลี่ยนนอกจากนี้เองที่ปุ่มยิ่งลีอยู่ตัดยาปีสิจะมาเลยนับแท้เปลี่ยนจริงเลยปุ่มยิ่งอุระจะหนอทุกข์ที่เป็นลูกนั่นไม่ไปท้าวเลยเอ้ยปุ่มยิ่งที่ปุ่มยิ่งเลยอเมริกันพี่เราสู้กับปุ่มยิ่งมาไม่สวยมากปุ่มยิ่งสุดอดีปุ่มยิ่งน่าท้องยุบดีมิชิบุลูรอเปลี่ยนเมรอเทมาร์แต่ข่าวงะเลดมาจีเตียวกาตุ่ยเลโรกาเองหูปิบิมุลูด้วยเลดมาง่าวเลยเลดมากะตุกานเนตุเลโรเองลิวลาบิโรเปลี่ยนมาเลยไอ้เรื่องเนี้ยเลดมาด้วยต่อตุบิกามะกาวเนนี่บ่บ้ามาเสียมาปิวตุ่ยเลียเสียสวายเลยลูลูอะไรเสียมาปิวเปลี่ยนเลยเราบิลูกพี่แม่สูบยาโน่เลยแล้วทำไมก้ากะมองมาอย่างนั้นบุรุษเอรันเนี่ยเลดมาจีอันนี้บุรุษตุกานเนี่ยแล้วทำไมกูพี่แม่บิโรมาไอ้ไรปูบาร์เองเลยไอ้ยาวลูกแล้วทำไมจีอ่ะตัวเองเนี่ยวันนั้นไม่สูเรชิมาพาลูกตัวเลยสูรอคนนี้ไรปูเลยเลดมาจีอู่ขมันจโน่เนี่ยขนาดที่วันมาอุ้มยาลูกพี่บาร์เองพี่เด็กข้าจารอตุเลไล่กว่าระบอลีไล่กว่าเรื่องมาคนนั้นเลตมาเยี่ยตัวเองเชี่ยวเรื่องมาตัวเองเชี่ยตบิงกะลีตบิงเชี่ยวดอกพิสิทธิ์คู่เชี่ยไล่เดียปมอยู่ตอนนั้นลีดูเล่าเดียเล่าเรื่องมาเองเนื้อเหวี่ยงตัวเลยโหเล่าขึ้นมาตอนนี้ก็เสียมบีลูมีนานปกตินี่แหละเลตมาเยี่ยเองเนื้อเหวี่ยงตัวนั่นเองเด็กพี่เนี่ยตาข่าเลยตุ้มีตาดูเนี่ยพี่ตัวเรื่องมาพี่คงเชื่อจีเล่นนี่เราตัวเองไปเลยตัวเรื่องข้าจะรอคนเนี่ยไล่ปูเลยเลดมาอีอ่ะไม่ละเฮ้ยลูกเขาเนี่ยมันไม่ดีอะไรลูกเนี่ยนี่แกบีโรมาพี่งูพี่อันทั่วละเลยพี่อันทั่วละเลยข้าจันโรมาคนเนี่ยเลดมาอีอ่ะไม่ละบ้าเฮ้ยลูกเขาเนี่ยคนนี้ลงอ่ะเนาะพี่มาลงอ่ะมีนายอีอ่ะปุ๊บตัวนี่ละไอเนี่ยวันตัวเรข้ามาดีที่เป็นลูกเขาเนี่ยจะคู่กูลูกเลยลูกบีโรมาไอเนี่ยยาวเด็กข้ามาเนี่ยนาก็ชวนจีนี่ละเว้ยเขาเนี่ยบาลูกละเลยถ้าก็นักกงลาลูกมีรอไม่หัวบ่าวถ้าก็จันนรุเองอ่ะดูข้าติเป็นมาจันนรุพี่มาเสียมพี่เกล้าดีบาริเวสิสิจันนรุฮะไอเนี่ยที่ยุ่งลาบ่าวจันนรุเอดูข้าเรื่องของงูอินพี่งั้นติเป็นมาเช็คให้บาร์เร่น้ำมันเนี่ยลูกก้ามาเว่ยไอที่ดูข้าเรื่องเนี่ยจันนรุลูกเทวพี่ยังตัวบาร์เร่จันนรุลูกเทวมาจูงเงี้ยเร่ดูข้าเร่โป๊กอะไรเสียมพี่มูเร่กูจันนรุมีตาสุสิกูเป็นออกมายุ่งลาบ่าวสูบีออกมาเปลี่ยนปุ่มยิงลิ้วเลยจันโอ
没水面物面为北京马来唱的嘛千万的说嘛这种苦涩表面不明啊妙文有什么不明嘛不明那么呀不拉我往呢因为这样嘛一面的妙文有什么的妙文有什么地大嘛不拉我往的哈因为这样你的太难不了进来说过了留下的这个话的批判他们没 Eskimo 的牛的哈而不拉我往的哦妈妈阿托西亚没留呢판내마래별로판내래서로에스키모리야편의강구어인딸라이대딸라이비로편의뚜리오뽕들룸내마캐라이대캐비로마아또한나펫바래담냐운데창구에리뚜리마사이타라이대자디우루와얀에이래카자로아칭뚜루드마에리편뚜리하캐도와바래담냐운에레마사이타래你偏对偏哦，半年里头甩出来吧嘞！面路呢嘛，就那路面积吧哦，就那路一个江路玻璃，那个嘛，怎么样不要偏对的呀？你比如嘛，开你了不？哎，你怎么样哦？一个边呢嘛，别他来着吧呗？不拉问问你啊，对哦，想再吧嘞？难看讲嘞，不拉问问你啊，对你呢，亚路线或危险，你比如拉来嘛嘞 ？Eskimo 的别他嘞，对开你嘞？对开我哩，怎么样？但他嘞，对开我对人嘞，那么呀，想来你比如，哎，对开我也着大把呗。亚的有路啊嘞，像伊尼的看见了，下个嘞，通你嘞，下开关人老嘛，啥卡啥卡，一年没老过，下里个嘞，通你娃娃。哎，你路一人一人嘞，一夜的对的呀，我问耶，这天嘛，不不嘛，秋来嘞，不不嘛，垃圾来嘞，不不嘞。努力了嘞，阿拉个娃娃，他哩没差没包，夜里压他心里，压他心里，夜里呢，那从嘛，过对过到你了，娃娃，他哩没差没包，偏也对过有，下面一人一人嘞，对个呀，工作嘞，对个来个嘛，得他嘞，他喵我，吃比了一米嘞，一米嘞看嘛，一面通进你的下个。对嘛，他们没对了呗呢？事业的看嘛，各下各立片米比了嘛，对的出来嘞。哎，你垃圾的对的哦，各安没有差米嘞，各对各没有米嘞。他后头看这里没差米没呢？垃圾的对那呀，里热里面里各对各偏到你米吧嘞。那什么了？不拉问问哈，对出来弄米了嘛？木来多吧嘞？阿斯基摩的呀，把俺阿妈东家没留呗呢？问问我，看来有嘛呗？老七呢？明阿姨老嘞，就那路奥面嘞、文伟嘞、娘娘家嘞、金南嘞、老爹婆老李呢？各米大族、各家妈姨、各农奴爷嘞，阿拉我就那路每年打扮嘞。American 比方说嘛，特地西坡伊他妈的哦，西单的苦高级点看嘛，他们阿路的给路，不话个啥个偏啥款，也没输赢，把老七的嘞做了。啥个面变啥款也没说了先，把这米里呢，就你阿的钱个里个，变路钱呢路表白嘞，就那阿里几包米里个，就那多多嘞摘白嘞，没出面嘞，这个路面米大叔呢，过米班呢，他们过大那米呢，就你阿的说言，阿里钱个里个，他们他是钱路，今年第八嘛，就那面为了吧，那他就那表没包面阿罗。鸡的肉、鸡的肉肉，刚才在查了嘞。可能下风表到嘞，身体上不轻呢，那那都丢了嘛喏。他等你干别的，把木开一条洗吧嘞。啥点俺内嘛，啥点哪里洗嘛，没得烟的嘞。都洗啊，是外国嘛嘞，必须的，没有种电台嘞。不是个，还得看嘛嘛表面嘞。哎，你必须的这个，喏，叫开龙那个油。油不咯？哎，你叫开路呢？嘞，老山路大大包哩，哎，路叫开路呢？油不咯嘛？番禺的讲，你了拆嘞，拆不咯闹？将别多了不？别多了干嘛？将那里别别了都没，将那里啊，别把别都撇，别把别都撇嘞，看见咯？哎，你下雨啊，把路嘞是咯？石鼓接爬哩呢？拆它嘞？不比对嘞？叫谁给？我摸地地里里的看，哎，你拆哦，啷拆吧？
คนน่ะจောက်แค่ลงนี่ฤาจาเนี่ยมาจောက်สิแค่ติๆๆๆลงแท้ไล่ไปแล้วมาหลุดไล่แก่คามาจောက်แค่จี้ๆฤาจามาจောက်แค่ม้อมๆติๆๆฤาตะคาဝင်ตั้วบาเลยဝင်ตั้วပြီးတော့ဆရာကြီးอ่ะမေးပါတယ်เจ้าหน้าฤาပြေးပြီလားเจ้าหน้าฤาပြေးပါပြီအဲ့ဒီလိုပြောတဲ့ခါမှာဆရာကြီးอ่ะစက်ကူจับပါလေးเนี่ยထဲထားတဲ့တခါသဲฤကိုယူယူပြီးတော့ရေတကောင်းထဲမှာထပ်ပြီးတော့มาထဲပါတယ်ထဲတဲ့ခါမှာနေရာလွတ်မှန်တယ
ကျောက်စစ်ခဲတွေနော်ကျောက်စစ်ခဲအကြီးကြီးတွေအကုန်လုံးကိုတခါပြန်ပြီးတော့မှသွန်ချလိုက်ပါတယ်သွန်ချပြီးတဲ့နောက်မှာပထမဘာဟုပြန်ထည့်တယ်လဲဆိုတော့တဲတွေကိုအရင်ထည့်ပါတယ်တဲတွေကိုအရင်ထည့်ပြီးတော့မှကျောက်စစ်ခဲမောမောလေးတွေထပ်ထည့်ပါထည့်ပြီးတဲ့နောက်မှာကျောက်စစ်ခဲအလုံးကြီးကြီးတွေကိုထပ်ထည့်တဲ့ခါမှာအပြစ်အကုန်မထည့်နိုင်တော့ပါဘူးနေရာမကြံတော့ပါဘူး အဲ့ဒီချိန်မှာဆရာကြီးကဘာပြောတယ်လဲဆိုတော့ဒီကျောက်စစ်ခဲတွေဟာတဲ့ဒီကျောက်စစ်ခဲလုံကြီးတွေဟာကိုဘဝနဲ့အလားသဏ္ဍာန်တူပါတယ်ကိုဘဝမှာအရေးကြီးတဲ့အရေးထားရမယ့်ကိစ္စတွေကိုမိသားစုကိုကျမ်းမာရေးကိုအိမ်တော်ဘက်ကိုသားသမီးတခြားဟာတွေဆုံးရှုံးသွားရင်တောင်မှကိုအဆုံးရှုံးမခံနိုင်တဲ့ဟာတွေနဲ့တူပါတယ်ကျောက်စစ်ခဲတည်တည်လေးတွေကတော့ တခြားကိစ္စတွေပေါ့တဲ့ကိုအလုတ်ကိုင်းကိုအိမ်ကိုကားဆိုတာမျိုးတွေတဲတွေကတော့အသေးဖွဲတွေပါတဲ့ဘဝမှာတဲလို့အသေးဖွဲတွေကိုကျွန်တော်တို့ရဲ့ဘဝတွေကိုဦးစားပေးပြီးတော့အရင်ထည့်မိတယ်ဆိုလို့ရှိရင်အချိန်ကြီးကုန်မယ်ကိုစွန့်အင်တွေဟာအသေးဖွဲကိစ္စတွေမှာကုန်နေပါလိမ့်မယ်ဒါကြောင့်မို့လို့အရေးကြီးတဲ့ကိစ္စတွေအတွက် အဓိကကြတာတွေကိုဦးစားပေးပြီးတော့မှကိုဘဝတွေကိုထည့်ဖို့လိုပါတယ်ဆိုပြီးတော့ပြောတဲ့ပုံမြင်တစ်ပုဒ်ကိုလည်းကျွန်တော်ဖတ်ရတဲ့အတွက်ကြောင့်မိတ်ဆွေများကိုပြန်ပြီးဝေငှတာပါဟုတ်ပါပြီအင်မတန်ပြင်းထန်ကောင်းတဲ့ပုံမြင်တွေကိုမပြင်းမရလက်ခုပ်တီးပြီးအားပေးတဲ့အတွက်ကျေးဇူးတင်ပါတယ်တော်တော်တော့ပြင်းနေပြီထင်ပါတယ်စိတ်ထဲလေးတချို့အောင်းမွေမဲ့ခြင်းနဲ့ ငါတော့ဆူတောင်းမှားတယ်ဗျလေဆရာကြီးခုနကဥလာထွန်ကပြောတယ်ဆူတောင်းမမားကြစင်းနဲ့ဟုတ်လားဆူလာသူ့ဘာသာတို့ဆူတောင်းမှားလို့ဘာဖြစ်ညာဖြစ်ပေါ်လေငါတို့လည်းဆူတောင်းမှားပြတော့ဒီမှာအေးအေးတဲ့မှာဟိုဘိုးတော်ပြောတာလေလာနားထောင်နေရတယ်လို့တွေ့ကောင်းလဲတွေ့မယ်ထင်တယ်အဲ့တော့ကျွန်တော်ဖီလစ်တင်နာမည်နဲ့ဆူတောင်းမမားဘူးဆိုတာလေးရေးဘူးတာလေးတခုပြောပြချင်ပါတယ်ကျွန်တော်တို့ဆူတောင်းတာပေါ
ราจะเนาะไม่สวยเดียวกะไม่สวยสระเลยออนไลน์มานี่ได้สายเสียมองชั้นล่ะวะตัวตะนี่จะเนาะบาตรีอ่ะเลยไม่ดีฟ้องเสร็จเลยกูจะยังมีเลยสู้ตองเนี่ยสู้ตองเนี่ยเลยยังสู้ไม่ตองเนี่ยเปียเลยพี่ๆสู้ๆสู้ตองเนี่ยเค้าเนี่ยแม่พี่เนี่ยตะไคเนี่ยน้าเปียสีเนี่ยตะไคเนี่ยน้าเปียสีสู้ก็สู้ตองน่ะတော့မှန်တယ်တဲ့เออถ้าเป็นแม่เนี่ยตะกองก็ละละဖြစ်ပြီตะกองก็หน่ำပြီးซุบဖြစ်နေတော့အလုံးမဖြစ်ဘူးတော့လဲဆိုအဲကြတော့အင်းဆရာကြီးပြောတာလည်းဟုတ်တာပဲဆိုတော့အင်းစူတောင်းတာပြီးတော့ကျွန်တော်အမျှဝေတဲ့အကြောင်းလဲကျွန်တော်တခါတော့ရေးဘူးပါတယ်ကျွန်တော်ရှောက်ပြောပါအောင်မယ်ခေါင်းနဲ့ပေါက်တက်ကပြောမယ်လို့တော့ကတိပေးထားတာဆိုတော့ကျွန်တော်ဖိလင်းတင်နာမယ်နဲ့တခါတော့ရေးဘူးပါတယ်ဟိုဒီဆရာတော်ဖျားများလဲဒီရေသက်ချအမြဝေဒီလိုပဲထုံးစံတိုင်းကျွန်တော်တို့ရှေးရိုးအစဉ်ဆက်အတိုင်းပဲဟာလာဒီပြောရတဲ့ကုသိုလ်ကောင်းမှုကိုနော်ရေးမြေတင်းပြည့်ရှင်မင်းအား၎င်းငရေတင်းယမမင်းအား၎င်းပါကျွန်တော်တို့ဒါဟိုလိုက်ပြီးတော့ကျွန်တော်တို့လည်းစုံနေကြကိစ္စပါပဲအဲ့ဒီဟာကိုကျွန်တော်မိတ်ဆွေတယောက်ပြောပြတဲ့ခါတာလေးကိုကျွန်တော်ပြန်ရေးမှုပါတယ်အဲ့ဒီရွာကတကြီးကတော်တော်ဆိုးတယ်အဲ့တော့လူတွေကအလှလုပ်တဲ့ခါကျတော့ခွန်းကတကြီးကဒီကြောင်းနိုင်ဆရာတော်ကိုမှားထားတယ်ဆရာတော်အမျှဝေလို့ရှိရင်ရောပြီးတော့ယောဂတော့ကမဝေနဲ့เนาะအမြဲတမ်းရက်ရွာတနည်းတကြီးမင်းအား၎င်းဆိုတာထဲ့ဝေဒါမှတပြိတော့ပါမှာပေါ့လေအဲ့ဒီလိုဝေခိုင်းပါတယ်တဲ့ဒါပေမဲ့ယောသူယောသားတွေကလည်းဒီဘဝတောင်မှကန်ဆိုးလုံးလို့ဒီတကြီးနဲ့ဆုံရတာနောက်ဘဝတွေတော့လုံးဝမဆုံရင်အဲ့တော့အမျှဝေတဲ့ခါမှာရှေ့ကရေသက်ချကိုတော့ရရွာတနေတကြီးမင်းအား၎င်းတို့တယောက်မှလိုက်မစိုးပါဇက်ပိတ်နေကြတာ။ဟောဆိုမတော်တဆနောက်ဘဝတွေမှာဆုံမှာဆိုးတာ哦။အဲ့တော့
ยิ่งจะช้ากว่าอันนี้ตะจีอ่ะตีช้ามาท่าเองนั่นเนี่ยยัยว่าตั้งยันตะจีมันสุดแล้วแท้มาเวมีอยู่ตัวเล็กเนเน่เล็กตะจีสอเชิงเนี่ยสอแล้วนั่นมาบ่เลยอันนั้นเนี่ยยิ่งจะช้าช้าช้าตัวช้าตัวรอลงตัวไปลงตัวไปแล้วมาเงยตั้งเนี่ยยาวเลยเงยตั้งเนี่ยยาวได้ขาจะมาตระยาฮะตะจีมาบาดีอยู่ตัวเออกลัวเงยตั้งเนี่ยตะจีไม่อะไรก็อ่ะเออลูกเรียกจะอะไร อายาไปยาไล่กี่รอบมาโซจาเรลูจันโนเอริฮาตาลีเลตคาตั้งยันเดียวเปลี่ยวไปเลยยี่บัวเลยทบบาบีอย่างปอดตะเกียร์นี่เนี่ยเปลี่ยวไปเลยค่ะมาเนี่ยมาปอดตะเกียร์อะไรเนี่ยทับเปลี่ยวเอาไหมเนี่ยนับชั้นจันโนตัวอาโก้เซโก้สุดเลยปุ่มยี่ลิตรคือเลยยี่เก็บผู้บาร์เลยเอริปุ่มยี่ก็เปลี่ยวมาไหมแต่คารุงอ่ะ ช่วยว่าฉันอะไรสิบวัยลงมาเช่นนี้เดียวสิบาร์เลยเอริลงมาเช่นนี้อ่ะแต่แกก็เป็นเหมือนพ่อแม่เนี่ยลูกเดียวลูกอ่ะตุ่นเนี่ยเอ็งนี่เช่นอะไรนับผัวช่วยชิมาจ้าเอาลูกดูว่าเสียนามิตาสุนีบาร์เลยเสียนาเรียยายาซาดาวาวามิวมิวยาตลาวเวงเวงตงพิงวิโรมันเนี่ยลูกยาจาร์ซาดาวไปกงน้องนี่ตัวมิชิ นี่เรื่องนี้เรื่องไหมไอ้ลูกไอ้ลูกตัวอะไรเป็นแม่บ้านลูกเด่นนับผัวช่วยชิมาจ้าลูกเด่นเปลี่ยนอะไรเปลี่ยนอะไรพี่เนี่ยแต่ขาดซาจะต้องจะเช็ดจะเปลี่ยนจะไอ้ลูกเปลี่ยนเนี่ยพยากรอบรมอีสิ่งนั่นประมาณไอ้เปล่าไอ้น้องมันไอ้ยาทารอแต่ขาดพยากรอบพยากรอบรมแต่ขาดไอ้ลูกตัวจะไอ้ลูกไปตัวเปลี่ยนเปล่าปะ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 ไปเลยไอ้ที่ไปเองอ่ะเจ้าว่าฉันอะไรตัดเชียร์มีนะแม่ตุ้มมาสู้ยิ่งจังยันเนี่ยฮะโหลู
ji pai nyin ne su zaung nyin ne a lo pat san mya mya si ma a ri ngwe ri o yin yin lo shin naw tha a mya yi win ma so lo si de pat san o le taik pi lo a mya yi le sa phu taw phu taw ma taik kaung kaung le ma sa nai mu ngwe wo sha pi lo ma a yin lou ni de ngwe wo sha pi yin sha ni de ka lo tu ma a lat chain le ma si nai mu phyet ta ni ma lo ta thi ka lo a ho bai yin ga sin ya da nem ya ri mi da su ri a si sin nat ni da chi pi lo chi sa ma won taw de သူတို့ ਆ ပစ္စည်းဥစ္စာလဲဘာမှမရှိဘူးလေဒါပေမဲ့သူတို့မြင်ရမြင်ရပျော်နေတာပဲကောင်းကောင်းမွန်မွန်လဲစားတယ်ဖရားလဲအေးဆေးရှစ်ခိုးလို့သူတို့မိသားစုဘဝကတော့ပျော်စရာကြီးကျမတို့မှာတော့ကြီးကြီးကျယ်ကျယ်ချမ်းသာသေးတယ်အေးချမ်းတဲ့ဘဝလဲမရဘူးလို့ပြောတယ်ပြောတဲ့ခါကျတော့ခုနကတထေးကအဲ့ဒီစင်းရဲသားတွေဟာတဲ့တွန်းအား 69 မျောပြီးတော့အဲ့ဒီညမှာပဲခုနကတထေးကအိတ်ကလေးတစ်လုံးထဲမှာဒါဟိုအင်ဂျီယာပုံမြင်ပါပတ်ဆန်69ရူပီကိုထည့်လိုက်ပါတယ်ထည့်ပြီးတော့မှစင်းရဲသားလင်မယားနေတဲ့အိမ်ကြီးချင်းစင်းရဲသားလင်မယားရဲ့တဲလေးဘက်ကိုပြန်ပစ်ထားလိုက်ပါတယ်နောက်နေ့မနေ့စင်းရဲသားမိသားစုအဲ့ရကထားတဲ့ခါကျတော့အိတ်ကလေးကိုတွေ့ပါတယ်တွေ့တော့ဖွင့်ပြီးတော့မှကြည့်လိုက်တော့ပတ်ဆန်နေတွေ့ရည်ကြည့်လိုက်တော့69ပြား69
สุซ้องနိုင်မယ်ဆိုရင်တော့ရူပိတရာပြည့်မှာပဲဆိုတော့တွေးပါတယ်နောက်နေ့မှာဆိုလို့ရှိရင်အဲ့ဒီစင်ရနာမိသားစုကရူပိတရာပြည့်အောင်တရူပိစုဆောင်နိုင်မှုအတွက်အလုတ်ကစောစောသွားပါတယ်အလုတ်ကနေပြီးတော့မိုးချုံမှပြန်လာပါအဲ့ဒီလိုစောစောသွားပြီးမိုးချုံမှပြန်လာတော့ပင်မလာတဲ့အတွက်ကြောင့်မလို့တိတ်ပြီးတော့တရားနာတဲ့စကားလေးဟာဟာတော့မပြောနိုင်တော့ဘူးအဲ့ရဘောပြည့်လဲပြီးတော့မှအိတ်ပလိုက်ကြနောက်ပတ
ပြီးတော့စဉ်းစားတယ်ငါတို့ဒီလိုသားအလုတ်ကိုစူးစမ်းပန်းစားလုပ်မယ်ဆိုလို့ရှိရင်နှစ်တိုင်းနှစ်တိုင်းရူပီတရားတရားစုနိုင်မှာပဲဆိုတော့သူတို့တွေးပါတယ်တွေးပြီးတော့မှအလုတ်ကိုအစိုးရသွားတယ်မချုံမပြန်လာတယ်အိမ်ပြန်ရောက်ရင်ပက်လက်လမ်းပြီးတော့တယောက်နဲ့တယောက်လဲတကားလည်းမပြောနိုင်ဘူးကောင်းကောင်းမွန်မွန်လဲမစားတော့ဘူးချွေတာပြီးတော့နေကြတယ်အဲ့ဒီလိုနဲ့ငွေတွေကတိုးပွားတိုးပွားတိုးပွားလာတ
lu phit de a pyin no tru aim ma le cha cha ma twei ya raw ngo yi chou ma byan la ma ne so yin ma le ngin a tha twa na na ni ni le ma shi raw a ra ba ne phit kong na le so ra ta the ka raw ga ta the u me de kha ma tru lo le twa 99 thi twa bi lo byo ba de a yin chan lo le twa 99 thi ni da la raw ma ti ba
နောက်ထပ်ကျွန်တော်ပြောမယ့်နောက်ထပ်ပုံမြင်ရဲ့နာမည်ကိုဒေါသအနာရွတ်လို့နာမည်ပေးထားပါတယ်။ကျွန်တော်ဒီခုထိပြောခဲ့ပြီးသမျှပုံလေးဖော်ပြပြီးသားပုံမြင်လေးဖြစ်ပါတယ်။အခုကျွန်တော်ပြောမယ့်ဒေါသအနာရွတ်ဆိုတဲ့ပုံမြင်ကိုတော့ကျွန်တော်ကတော့ရေးပါတယ်။တက်ဆိုင်ရာ မိတ်ဆွေများဘာကြောင့်ခွင့်မပြုတယ်လဲဆိုတာတော့မိတ်ဆွေများပဲစဉ်းစားကြည့်ပါ။ကျွန်တော်ကတော့အခုထိစဉ်းစားလို့မရပါဘူး။နောက်တစ်ခါဒီပုံမြင်ကိုဆရာဖေမြင့်ဘာသာပြန်ပူးပါတယ်ခွင့်ပြုပြီးတော့ပုံလေးဖော်ပြပူးပါတယ်။အင်မတန်ဒေါသကြီးတဲ့တားငယ်လေးတယောက်ရှိတယ်။အဲ့ဒီတားငယ်လေးကအမြဲတမ်းဒေါသထွက်တယ်။အဲ့တော့ဖေလုတ်တယ်လို့ကတားကလေးကိုတန်ချောင်းနေနဲ့ ထည့်ထားတယ်အိတ်ကလေးတစ်လုံးပေးပြီးတော့မင်းဒေါသတစ်ခါတစ်ခါထွက်တိုင်းအိမ်နောက်ကခြံစည်းကိုသွားပြီးတော့တန်တစ်ချောင်းရိုက်သွားလို့ပြောတယ်တဲ့ပထမနေ့တားကလေးဒေါသထွက်တယ်ဒေါသထွက်လာတိုင်းအိမ်နောက်သွားလိုက်တယ်တန်တစ်ချောင်းခြံစည်းရိုးထဲမှာရိုက်ထည့်လိုက်တယ်အခဏနေတစ်ခါတစ်ခုအစဉ်မပြေဘူးဒေါသထွက်တယ်သွားရိုက်လိုက်တယ်အဲ့ဒီလိုနဲ့အဲ့ဒီနေ့မှာပထမနေ့မှာတန် 30 နဲ့ခုနှစ်ချောင်းရိုက်ရပါတယ်တဲ့နောက်နေ့ နောက်နေ့ကျတော့ဒေါသထွက်ရင်တန်သွားရရရမယ်ဆိုတော့သတိထားမိပြီးတော့ကိုကိုကိုနည်းနည်းလေးထိမ့်နိုင်သွားတယ်ထိမ့်နိုင်သွားပြီးတော့မှတပတ်လောက်နေတဲ့ခါမှာသူရရရတဲ့တန်ချောင်းအရေအတွက်ဟာလျော့လာတယ်တရက်တည်းတရက်လျော့လာတယ်ကိုဒေါသကိုချုပ်ပြီးရတာဟာတန်ချောင်းသွားရရရတဲ့ပို့ပြီးတော့မှလွယ်တယ်ဆိုတာကိုတွေ့လာတဲ့အတွက်ကြောင့်မလို့ဒေါသထွက်ရင်အချိန်မီထိမ့်နိုင်နိုင်တယ်အဲ့ဒီလိုနဲ့လုံးဝ
จนเราลงว่าโดนทำไม่ถูกเอาเอลูกเบียร์เลยค่ะมาเพื่อลูกเดียวเอ๋ก้าวหนึ่งมันโดนทำลงว่าไม่ถูกเอาสูรุ่งลงว่าโดนทำไม่ถูกเดินหนีมาฉันซิ่วมาใหญ่เลยแต่จังแต่ช่องแต่ช่องเปลี่ยนหนุกว่าสูรุ่งเบียร์มาเลยเอลูกเนี่ยโดนทำลงว่าไม่ถูกเดินหนีเอาเลยแต่จังนี่จะช่องหนุกเลยเนี่ยหนุกว่าเลยจ้าน้องสมมาโรแต่จังนี่อาลุงหนุกปีตัวเลยเยอะกูเจ้าตัวมาเลยเอริจาร์อ่ะเพลูเดลูอ่ะตาลูเดลูฉันซิวขอตัวไปรอมันติดตัวเราไปตายอ่ะมันโดนทำไม่ชัวร์เลยกูโดนทักกูเที่ยงไงมีแต่ไปเมื่อจีเลยสมเอาฉันซิวมาตั้มเป้ายาเลยมีอาชีพไปตีตั้มเป้ายาเลยอ่ะไปดมมูลาแดงจางก้ามลานัยโน่ดูเรียดขัดเลยโดนทักชัวร์ไปรอโดนทักอะไรอ่ะแต่ชาดูเรียกูเปลี่ยนมีสูมีอะไรสิเลยกูก็อลวยเลกูโดดานเนี่ยต้องเปลี่ยนไล่ไปแม่กูก็ไม่เปี่ยวตัวไปแม่กูก็ไอ้หลูอยู่หมู่เสสารคันอะไรตัวอ่ะเปรอะตมะตุสิกเทมาไม่มีวุเตรุเยสิกเทมาโดดาอะมายุอะนายุชื่อนี่เลยแต่จังมุรุโดดาโหไม่ถั่วเก่งกระเเกะไม่ถั่วอ๋อตริถาวะตาเยสุบิรมาเปียวเดปုံเมียนเกลีโหเลยจโนยีเกบุบาเรเองคุยไม่ปิวเอาไปพี่รู้มันจะนอนไม่ติดบ้างจะนอนรู้โดนตามมาถอยเอาชุดที่ผมไม่รู้ดูแลผ่านละจะนอนเล่นอะไรเราไม่เส้นอะไรเปล่าถ้าว่าเราปอดได้แก่อะไรคุณทับเปล่าบ้างไหมโดนละไอ้ลูกเว้ยตะขาดเลี้ยเลยจะนอนรู้จะนอนไอ้ลูกว่าเว้ยอาตะขาดเลี้ยเว้ยงรู้ตะขาดเลี้ยเว้ยโดนละถ้าด่าว่าบ้านยาสุรอะไรตั้งเงี้ยจีนก็เปล่าตั้งเงี้ยจีนเปล่าเลยปุ่มยังมาตะคารุงอะไรเลี้ยมยันเนี่ยเอาสีเลยเลี้ยมยันเนี่ยก็ตะคารุงก็มาสีละมุบามีนั่นสีละมันเนาะเลดมาบ่เนาะเลดมาเลี้ยมยันเนี่ยเอาสีเลี้ยมยันเนี่ยเอาสีรอแต่เมื่อจารอไอ้ลูกเวเมื่อซ้อซ้อที่ลูกสาวนุ่ยเนี่ยมาบ่เลยเมื่อซ้อซ้อยาวจ้าลูกเดียเลดมาก้าไอ้เลเร็วซ้อซ้อซีซีเบไอ้ยาทาบิดาตัวเร่ที่ดูท้องกันได้ไหมประสูตัวข้องปองบิดามาดันเลเร็วตัวเร่แต่เมื่อพิชเชนอ่ะไอ้ที่นี่มันเนี่ยก็ประสูข้ามาปองไปเนี่ยไอ้ยาเรื่องมันบลูมาเลยไม่ตีบ่เลยทำไมไม่มาทำไมงูมาเปล่าข้ามปองมีตัวข้ามปองเรามาถั่วตัวถั่วตัวร่างตัวเด็กข้ามาเรื่อยเปลี่ยนสีเนี่ยตัวจีทีนี้ชูได้ข้ามาเรื่อยง่าเปลี่ยนจีเลยบ่ขนาดนี้เหรอไอ้ที่เราข้ามเยอะเห็นดีเห็นว่าจีอย่างเนี่ยจีได้
ก็เลยตู้ปยุสิปยุสิเนี่ยจี้ไม่ตีเด้ออะตั้วตั้วเลยเนาะเลเรยောက်တော့လေဒီလိုပဲထွန်ထဲပြီးတော့နေနေပြီးတော့มาตลอดလေးจ้าတော့ไอ้ฉွေးฤทธิ์ถั่วละတော့มาฉွေးตุ้มเลยဆိုတော့ခေါင်းပေါင်းဖြုတ်ပြီးတော့มาตုတ်လိုက်တော့มาမိမထမင်းဖြစ်อ๋อยิงแกมาแกတော့บ่လေဒါမဲ့ตัวกรรมก้าวเนี่ยเนาะคนเนี่ยตูทําไมกูခေါင်းပေါင်းပြီးတော့มา ตั้วไล่ตากูตุ้ยตัวได้ข้องเยอะเสียเลยอ่ะตะยวนลงเล่เปียวตัวอ่ะอ้ากูท้วมหมองยีเตียวดิธรรมนั้นแม้ดูปาให้พึ่นหลบป่ะเอ้ยกูท้วมหมองยีเตียวมันไม่มีเนี่ยทําไมกูเนาะข้องป้องปิรมาตะคาได้ดินี้มันเนี่ยกูท้วมหมองยีอ่ะมันไม่มีทําไมกูข้องป้องท่าล่ะสรุปตัวตะยวนลงเล่เปียวตัวตะยวนลงหนั่นหนั่นนี่แหละคาจะรอไอ้กูท้วมหมองเปลี่ยนเปียวล่ะเลยกูจนตะโบจักเลยป่ะ มินุไม่มาดิเตะขัดตาเว้ยเด้งารู้ปะสู้ตะตะลุงข้องป้องน่ะบ้ามันไม่เปียวออกเด้ถมิงกูตะมะเน่เป้ข้องป้องอ่ะสิดีเด้มินุเปียวไม่ซุมมุผิดนี่เด้เด้ซอโอเคนาวนาวเปียวจินน่ะไอ้ตะเงินจีนนี่เนี่ยเปียวเด้สกาวไว้งาหาเว้ยตริยาเลยเปียวบ่าวมั้ย တကယ်ချင်းနေလေဒီလိုပါပဲတူတူထိုင်ပြီးတော့စကားပြောတဲ့ခါကျတော့အဲ့ဒီတကယ်ချင်းတယောက်ကပြောပါတယ်ကိုရီးယားကားထဲမှာကွာတဲ့ကော်မလေးရံနေပြီးတော့ယောက်ျားလေးတွေကိုလိုက်ပြီးတော့ရီးစားစကားပြောတာတဲ့ငါအသိသဘောကျတာပဲအဲ့ဒါကျွန်တော်တို့လို့ဘိုးတော်ကြီးတွေပေါ့လေစိတ်ကူးနေတာမဟုတ်နော်ကော်မလေးတွေကလိုက်ပြီးတော့ရီးစားစကားပြောတာငါအသိသဘောကျတာတဲ့အဲ့တော့ဘေးကအဲ့ဒီတကယ်ချင်းတယောက်ကထပ်ပြောတာစ
နေတယ်။သူတို့ကလိုက်ပြီးရည်စားစကားပြောတာမင်းကိုယ်တိုင်ကိုကြုံမှားတယ်ဆို။ကျွန်တော်လည်းတမိတွေကြီးသုံးအောင်မွေးချတာပါ။ဟုတ်ကဲ့။ကြုံရမယ်ထင်ပါလား။တတိယလို့ပါ။တငယ်ချင်းနေနဲ့ပြောမိတာလေ။ဟုတ်ပြီ။တခါပြင်ညာကောင်နဲ့ပုံမြင်တဖို့ပြောပါမယ်။ဒီပုံမြင်ကိုတော့ကျွန်တော်ကအောင်မြင်မှုဆိုတာလို့နာမည်ပေးထားပါတယ်။ဟိုတကယ်အပြည့်လို့ဆိုပါတယ်။အဲ့အင်တာနက်ထဲမှာဖတ်ရတာတခုပါ။အဲ့ဒီပုံမြင်ကိုမပြောခင်ကျွန်တော် Special Olympic ဆိုတဲ့အကြောင်းလေးကိုကျွန်တော်ပြောချင်ပါတယ်။ Special Olympic ဆိုတာတခုရှိပါတယ်။အဲ့ဒါကတော့ဉာဏ်ကြီးမမီတဲ့ကလေးတွေရဲ့ Olympic ပြိုင်ပွဲပါ။အိမ်တိုင်းမှာအင်မတန်တော်တဲ့သားသမီးတွေမွေးမိတဲ့မိဘတွေဟာကြွားလေးရှိပါတယ်။ဟာအကြီးမားကဆေးချောင်းတက်နေတာဒီအလက်ကောင်ကနီးပညာတက်ကတော်မှလေဟာအငယ်ဆုံးကရေချောင်းမှစသည်ပေါ့လေတော်တယ်ကလေးတွေဆိုရင်ဧည့်သည်ထူထူလာလို့ရှိရင်ထုတ်ပြီးတော့မှဒါပြောလေပြောထားရှိပါတယ်။အဲသို့တော်မိသားစုတချို့မိသားစုတွေမှာဉာဏ်ကြီးချက်မပြည့်တဲ့ကလေးလေးတွေပါလာတတ်ပါတယ်။အဲ့ဒီလိုကလေးလေးတွေများပါလာပြီဆိုလို့ရှိရင်တော့သိကြတယ်အမေဖေတွေကဧည့်သည်လိုင်းအဲ့ဒီကလေးကိုမြဲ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 တခါတည်းနောက်ဖေးပို့တခါတည်းထက်တော့ခတ်ပြီးတော့မှထားလေးရှိပါတယ်အခုအဲ့ဒီလိုညံရီမမီတဲ့ကလေးတွေကိုစုပြီးတော့မှအာကသာတွေလုတ်ပေးတာရှိပါတယ်မန္တလေးမှာဆိုရင်လေတိရိမန္တလာအာကသာကွင်းမှာရန်ကုန်မှာဆိုလို့ရှိရင်လေအောင်ဆန်းကွင်းမှာအဲ့ဒီလိုကလေးတွေကိုစုပြီးတော့မှအပြေးပြိုင်ခိုင်းတယ်နောက်တခါအမျိုးစုံပေါ့လေအာကသာမျိုးစုံလုတ်ခိုင်းပါတယ်လုတ်ခိုင်းတဲ့ခါမှာအိမ်ထဲမှာပိတ်ခံထားရတဲ့ကလေးတွေဟာအပြင်ထွက်လာပြီးတော့တိတ်ကိုပျော်ပါတယ်အဲ့ဒီနေ့မှာဆိုရင်နောက်တခါအဲ့ဒီလိုထူးချွန်တဲ့ကလေးတွေကိုနိုင်ငံရခြားမှာအဲ Olympic Special Olympic ဆိုတော့ပြိုင်ပွဲတွေလုပ်ပါတယ်မြန်မာနိုင်ငံကကလေးတွေဟာကျွန်တော်မှတ်မိတဲ့လောက်နောက်ဆုံးအချိန်ရှန်ဟဲလ်မှာသွားပြိုင်တာအကြောင်းအရလို့ဆိုတာကျွန်တော်လည်းခုနကတင်ပြခဲ့တဲ့ကိစ္စနဲ့တရုတ်ပြည်ကိုရောက်နေတော့မှရှန်ဟဲမှာကျွန်တော်ကြုံခဲ့ပါတယ်မြန်မာနိုင်ငံကလေးတွေရွှေတစိတ်တွေအဲ့ဒီလိုညံရင်မမီတဲ့ပွဲမှာဆုရခဲ့ပါတယ်အဲ့ဒီလိုဆုရလာတဲ့ကလေးတွေအခုဆိုရင်အိန္ဒိယလည်းဂုဏ်ယူပါတယ်အမလီဂျီသားဟာလေ Special Olympic ရှန်ဟဲမှာဗာဆုရလာတာညာဆုရလာတာဆိုတော့ထုတ်ကြွားတာကျွန်တော်တွေ့ရပါတယ်အခုကျွန်တော်ပြောမယ့်ပုံမြင်ကအဲ့ဒီ Special Olympic ပြိုင်ပွဲအပြေးပြိုင်ပွဲအကြောင်းပါတခါတော့က Special Olympic ပြိုင်ပွဲတခုမှာညံရီမမီတဲ့ချက်တိတ်ကလေး9ယောက်ကမီတာ100အပြေးပြိုင်ပွဲမှာပြေးကြပါတယ်ကလေးအလုံးဟာတာလွတ်လိုက်တာနဲ့တခါတည်းတန်းပြီးတော့ကာလွတ်တနတ်ဖောက်တန်ကြတာနဲ့တန်းပြေးကြတာပေါ့
ပြီးတော့တဟုန်တို့ပန်းဝင်မှုပြေးသွားနေကြတဲ့အချိန်မှာကလေးတယောက်ဟာပြေးလမ်းအထွက်မှာခလုတ်တိုင်းမိပြီးတော့မှလဲကြပါတယ်။ညဉ့်မမီတဲ့ကလေးဖြစ်တဲ့အတွက်ကြောင့်မလို့လဲကြတဲ့ခါကျတော့ခိုင်ငူတယ်။ခုနအပြေးပြန်ပဲရှေ့ရောက်ကသူတို့ပြေးနေရနေပြီးတော့နောက်ကငူတန်းကြတဲ့ခါကျတော့ရက်ပြီးတော့မှအရှင်လျှော့ပြီးတော့မှနောက်ပြန်လှည့်လိုက်ပါလှည့်ပြီးတော့ကြီးလိုက်တဲ့ခါမှာသူတို့တငယ်ချင်
mooney glue through a two weed. Two weed roma through let go back to a bidoma, sabidoma, bangwame, si jamago, shall go away. Pochi printed the aloha, mataya bidoma, ericly, goyago, the cook dibro, kamji bivare, eri pomi liu jano pavare, pare kama, eri pomi alma, timin jetti, yitarari le miai shivare. Eri timin jetti lema. Omiemusura, pale, goody out here, bangwen bureau, patamaya bula, tamamho, go net to do. Boadure, a to do, omwesen angula, sadi sadi boli, timinjeti, miali, payabare, eripomili, legiono, misumiau, we miarava. Not how we manjane, pomiangura, dampulu, namebitavare, eripomile. ปุ้มไม่พอเปียบ่คว่ําไม่ปิวว่าบ่จังเลยတော့ကျွန်တော်မသိပါဘူးခုနပုံမြင်လို့ပါပဲကျွန်တော်ကတော့အဖြေရှာမရတဲ့ခွင့်မပြုမှုတွေပေါ့လေဟုတ်ပါပြီပညာရှင်တယောက်ကတဲ့ဒေါ်လာ20000ငွေစက်ကိုပေးတတ်ကိုမြောက်ပြပါတယ်တဲ့ဒီဒေါ်လာ20ကိုယူခြင်းနဲ့လူရှင်လက်ထောင်မှာလက်တွေအများကြီးထောင်ရပါတယ်အဲ့ဒီလိုလက်ထောင်တဲ့အခါမှာအဲ့ဒီပညာရှင်ကကျွန်တော်တို့ခုခုလုပ်ခွင့်တော့ ပြုပါဆိုပြီးတော့အဲ့ဒီငွေဆက်ကိုလည်းနဲ့ခြေလိုက်ပါတယ်ခြေပြီးတော့မှဒီဒေါ်လာ20000ငွေဆက်ကိုယူခြင်းသေးတဲ့လူရှင်လက်ထောင်မှာလက်တွေအများကြီးထောင်ရပါတယ်ဟုတ်ပြီကျွန်တော်ဒီလိုထပ်လုပ်ရင်တော့ဆိုတော့ပတ်စံကိုကျမ်းမြေပေါ်ချလိုက်ပြီးတော့မှခြေထောက်နဲ့တက်နင်းခြေပါတယ်ပြီးတော့ပြန်ကောက်ပါတယ်ပြန်ကောက်တဲ့အခါမှာငွေဆက်ကိုကခြေမွနေရုံနဲ့မကဘဲနဲ့ညစ်ပေနေပြီးတော့နေပါတယ
ပုဂ္ဂိုလ်ကပြောပါတယ်ရေးစားအပ်တဲ့မိတ်ဆွေများခင်ဗျာတဲ့အင်မတန်အဖိုးတန်တဲ့သင်္ကန်းစာတစ်ခုကိုကျွန်တော်တို့ရလိုက်ကြပြီဖြစ်ပါတယ်တဲ့ဒီငွေဆက်ကိုဘလို့ပဲလှုပ်လှုပ်မိတ်ဆွေတွေကနှစ်သက်လက်ခံလူလားစေပဲဖြစ်ပါတယ်ညစ်ပအောင်လဲလှုပ်ပြီးပြီးကြေးမွအောင်လဲလှုပ်ပြီးပြီးညစ်ပအောင်လဲလှုပ်ပြီးပြီးဘလို့ပဲလှုပ်လှုပ်မိတ်ဆွေတွေကတော့ဒီငွေဆက်ကိုလူလားနေစေပဲဖြစ်ပါတယ်အဲ့ဒါဘာကြောင့်လဲဆိုတော့သူတန်ဖိုးဟာကြဆင်းရုပ်ရော့သွားခြင်းမရှိလို့ပါပဲသူဟာအရင်ကလည်း20အခုလည်းဒေါ်လာ20ပဲတန်နေတာမဟုတ်လို့ပါပဲဘာကြောင့်ခွင့်မပြုမှန်းကျွန်တော်မသိပါအဲ့လက်ခုပ်တွေလည်းဘာကြောင့်ဒီမှန်းကျွန်တော်မသိပါရည်စရာပုံမြင်တစ်ခုပြောပါမယ်အပြင်းပြေပါနော်ဒီပုံမြင်ကတော့အမျိုးသမီးများနဲ့ဆိုင်တယ်လို့ပဲပြောပါမယ်သို့တော့အမျိုးသားများလည်းအမျိုးသမီးဆိုတဲ့နေရာမှာကိုယ့်ကိုယ်ကိုအစားထိုးပြီးတော့မှစိတ်ကူးကြည့်လို့ရပါတယ်ပုံမြင်ကတော့လင်းယောက်ျားအယောင်းဆိုင်နဲ့နယူးယောက်မြို့ကလန်တလန်မှာမြို့လေကောင်လန်တလန်မှာလင်းယောက်ျားတွေရောင်းတဲ့ဆိုင်တဆိုင်ဖွင့်ထားတယ်။အမျိုးသမီးတွေအနေနဲ့အဲ့ဆိုင်တွေကိုဝင်သွားပြီးတော့ကိုယ်စိတ်ကြိုက်ယောက်ျားကိုရွေးပြီးတော့ဝယ်နိုင်တယ်။တကယ်ရှိရင်ကောင်းမှာ။အမျိုးသားများအတွက်ပါ။စတိုးဆိုင်ရဲ့အဲ့ဒီဆိုင်ရဲ့အလုပ်လုပ်ပုံကအဝင်ဝမှာလမ်းညွန်ဆိုင်ဖို့တခုရေးထားပါတယ်။ဝင်ပေါက်မှာပဲလို့ရေးထားလဲဆိုတင်ဟာတဲ့ဒီဆိုင်တွေကိုအချိန်မဲဝင်ဝင်ရှိတယ်တဲ့။အဲ့ဒီစတိုးဆိုင်မှာအထက်6ထက်ရှိတယ်။အထက်မြင့်သွားလေလေရောင်းကုန်ယောက်ျားတွေရဲ့အရည်အသွေးဟာမြင့်နေတယ်ပါပဲတဲ့ကိုကဆုံးဖြတ်ချက်ချပြီးပြီဆိုရင်အထက်တစ်ထက်ကဒီယောက်ျားပေါ့ဒီယောက်ျားငါယူမယ်လို့ဆုံးဖြတ်ချက်ချပြီးရင်ယူလိုက်နိုင်တယ်အင်းမကြိုက်သေးရင်နောက်တစ်ထပ်ထပ်တက်ပြီးတော့မှလေလာနိုင်တယ်ဒါပေမဲ့
ate ate go te bi yin no outta ma twi ka de yau cha go pyan pi lo yue kwen no ma shi do u sai ne ga ni lo api thwet do me so ma be auk go sin kwen shi ba de da sai ye si kan ma a myo thami te yak sai ne go win la de tu twe lai phet de yau cha te yak sha pi lo kwe me so de yue che ba patthama ate ka a win da ga ma chait tha de sai mu go phat ji lai do patthama da Ari ma shi de a myo ta ha a lou a kan shi yue ba da yi kan shai do a myo ta mya so u no a lou kan le shi de ba da yi le kan shai ne da mae win la de myo thami ya chi pi lo ma chin nai de u a paw tat de chi lai ma a paw tat ka pu pi lo a yi chin kaung de a myo ta de shi de do a paw tat ko tet chi lai ba le dutiya dat a lou a kan shi ba da yi kan shai ti pyin kle chit tat do a myo ta mya am so u na yu pi lo ma thwat twa kaung ma la bo chano da ai myu thami so yin le a paw tat ma pu pi lo chi de le so lo tat ya dat tet u ma ba ba tat ya dat a lou a kan shi ba da yi kan shai ti a pyin kle chit tat thi yu yi tan pyan do a myu ta mya ha nei de da ba me le a paw tat tet yin chi de le so lo tet da bo sa ru tha dat a lou a kan shi ba da yi kan shai ti bien kle chit tat thi yu yi tan pyan bi aim mu kaisa mya ba wain lou lat da do a myu ta mya tor tor hou ne chano da so yin le a paw set de u ma ba be pyin samara a lou a kan shi ba da yi kan shai ti bien kle chit tat thi yu yi tan pyan thi aim mu kaisa mya wain ku lou pe tat da lo အင်မတန်ချစ်တတ်ကျင်နာတတ်သောအမျိုးသားများတော်တော်ဟုတ်နေပေါ့ဒါပေမဲ့အပေါ်တက်မှာရှိနိုင်သေးတယ်ဆိုတော့ထက်တယ်ဆထမရအဲ့ဒီမှာရေးထားတာကတော့ဒီထက်ကိုရောက်လာတဲ့4,500,858ယောက်မြောက်ဧည့်သည်ဖြစ်ပါတယ်တဲ့သင်ဟာဒီလွှာမှာဘာအမျိုးသားမှမရှိပါဘူးတဲ့မယောင်ရဲနိုင်တဲ့အမျိုးသမီးတွေအတွက်အထူးကြံမှုတွေပဲရှိပါတယ်လင်းယောက်ျားအယောင်ဆိုင်ကိုလာတဲ့အတွက်ကျေးဇူးတင်ပါတယ်တဲ့ဆိုင်ကနေထွက်သွားရမယ်ဆိုရင်တော့ပစ္စည်းတွေမင့်မကြံရစ်အောင်ဘယူဆိုင်ပါတဲ့အစသာအရာရာအဆင်ပြေပါစေလို့ဆုတောင်းပါတယ်လို့ရေးထားကျွန်တော်ထင်ပါတယ်ကျွန်တော်တို့အမျိုးသားတွေအတွက်လည်းအမျိုးသမီးအယောင်ဆိုင်ဆိုတာရှိမယ်ဆိုရင်တော့ကျွန်တော်သာဆိုရင်တော့ခေါင်းမူးပေါ်မှာဖွက်ထားတာရှိထားသလားဆိုပြီးတော့တက်ကြည့်ဦးမယ်ထမလေးဒီပုံမြင်လေးကိုဖတ်ရတဲ့ခါကျတော့ကျွန်တော်ကိုယ့်ဘဝကိုလည်းပြန်ပြီးတော့မှစဉ်းစားမိပါတယ်အလားတူပဲအစုံပေါ့လေကိုယ့်အချိန်လေးကိုယ့်နိုင်ငံအချိန်လေးတခါတလေကျွန်တော်တို့ခုနကမယောင်ရဲနိုင်တဲ့အတွက်ကြောင့်မို့လို့များအထူးကြံမှုတွေများရှိနေသလားလို့လည်းတွေးမိပါတယ်အခုကျွန်တော်နောက်ဆုံးပုံမြင်တစ်ပုဒ်ပြောပါမယ်အဲအဲ့ဒီပုံမြင်ကိုကျွန်တော်နာမည်ပေးထားတာကနောက်ဆုံးပိတ်အယူအသေးပြုခြင်းမှာအဲဒီပုံမြင်ကိုမပြောခင်မှာကျွန်တော်မိတ်ဆွေများကိုအစမှတင်ပြခဲ့တယ်လို့ပဲကျွန်တော်ပြောသွားတဲ့ပုံမြင်တွေဟာကိုရောက်ဒီရောက်နော်အချက်ဆက်မရှိတာအတွက်တော့အင်းတောင်းပန်ပါတယ်ဒါပေမဲ့ဒီထဲကတပုတ်ပဲဖြစ်ဖြစ်တကြောင်းပဲဖြစ်ဖြစ်တစ်ခုခုပဲဖြစ်ဖြစ်မိတ်ဆွေများရဲ့ကောင်းတဲ့ကိုရောက်သွားတယ်ဆိုရင်ကျွန်တော်ဝမ်းသာပါတယ်အခုကျွန်တော်ပြောမယ့်နောက်ဆုံးပုံမြင်ကတော့နောက်ဆုံးပိတ်အယူသေးပြုခြင်းဆိုတဲ့ပုံမြင်ပါမစ္စူရီအမေရိကန်ပြည်ထောင်စုမှာပါမစ္စူရီစိန့်လူးဝစ်ဆက်ကုမ္ပဏီကြီးတစ်ခုရဲ့ဝန်ထမ်းနေနေ့လယ်သာစားပြီးပြန်ဝင်အလာမှာအဝင်ပေါက်တကားဝါမှာစားရတော့ကတ်ထားပါတယ်ဘယ်လိုကတ်ထားတယ်လဲဆိုတော့ဒီကုမ္ပဏီမှာတင့်တွတ်တက်မှုကိုနှောက်ရှက်ဟန်တားနေတဲ့သူဟာမနေ့ကတည်သွားပြီဒါမှမဟုတ်ကျွန်တော်တို့ကိုယ်နဲ့နှီးစအောင်ပဲကျွန်တော်ပုံမြင်ကိုနည်းနည်းပြင်ကြည့်လိုက်ပါမယ်မော်လမြိုင်မြို့မှာပေါ့နော်မော်လမြိုင်မြို့အဝင်မှာဗနိုင်းကြီးနဲ့ပေါ့ဒီလိုဟာမျိုးကြီးပေါ့နော်ချိတ်ထားတယ်
no, tin tu te mu go, tau she han dan ni le lu ma ni ya tai twa bi de. Tu atuba wo myo lo khan ma ma pin tha de de. Atuba la chu bo phai ja ba de. Chano tin ne, ai lu da san mu ji tin tha yin chano lu tan sei ni ma na no. Ngaru wo tu te mu go nau she han dan ni le lu tai bi, no. Tu atuba myo lo khan ma ma pin tha de. No, atuba chu bo la ka ba. Tan sei ma ba. Ari kone ya pou mien phop ya de company ma le dilo be ko lu pho kai ba the ga tayao yao song ba twa de so prathama na sai ma kaung na mo ko lu pho kai ba le tayao song twa de sai ma kaung ma u da ba mai ko to tet mu wo no nau she han da ni de lu no ko ma to tet aw lou ne lu te twa de so ba kaung le so ti chin na ba no ai lo kona te de lu wo no chi chin lu no la de tu ya atan ji ya อาชีพอยู่เว้ยอ่ะสิ่งนี้ชื่อจริงๆแล้วไปคอนเนมติกงาโตเตมูหันด้านนี่แหละก็โอ้ไม่จ๋าเกมีอะไรมาบ่เว้ยลิถ้าบ่เนาะမျိုးတော့ခမ်းမရှိမှာကျွန်တော်တို့အတန်းကြီးအရှိကြီးစီထားတာเนาะစီထားပြီးတော့မှအထက်ကဘုန်းတော်ငါတို့မျိုးမတိုးတက်အောင်လုပ်တက်ကောင်းเนาะငါဘဝမတိုးတက်အောင်လုပ်တက်ကောင်းเนาะအဲ့ဒီကောင်တော့เนาะသေပြီအဲ့ဒီကောင်တော့ညင်ခြင်းလိုက်တာညင်ခြင်းလိုက်တာဆိုတော့မှเนาะတန်းစီတော့အဲ့ဒ
ตั้งสีบรมะเตียวบีเตียวงูจีจ้ะงูจีไล่เด็กขามาอัตชีวุ่มไม่ตัวไม่ตัวบรมะเสด็จลูกชายบรมะยิงตัวละยิงตัวบรมะเสด็จเลี้ยงเนี่ยกองเปลี่ยนทูปะพี่ลูกเลี้ยงสุรอข้าวเนี่ยมันงูจีไล่เด็กขามาเมียร่ากะกูเมียนายอีเช่ข้าวเนี่ยมาจีเด็กจีมุ่งมันจะเช็ดเท่ามันจะเช็ดเท่าละ จีเลยก็ไม่นายเมียมามาเยี่ยทาระก็เส้นตัวเต็มหัวเลยน่าเสียนายเนี่ยลูกเพี้ยสีนายเนี่ยลูกอาการแต่ลูกนายเนี่ยลูกอ่ะเต็มเจ้าเทวีสิเลยกูบอกว่ากูตัวเต็มเอาเปลี่ยนเลยเอาลูกนายเนี่ยลูกอะไรกูเจ้าเทวีสิเลยกูตัวเต็มหัวกูเอาเมียหัว กูเปลี่ยนเสียงมือเลยกูเปลี่ยนเลยตัวลูกไหนน่ะเลยเต็มเจ้าเทวีสิเลยกูบอกว่ากูเปลี่ยนเลยตัวไหนอ๋อแต่ช้าปัจจุบันมันไม่รู้ไหนมาอู้เลยกูโกรธง่ายเว้ยรู้ไหนเนี่ยแต่จังมือลูกกูโกรธง่ายเปลี่ยนเลยเอาลงมาตากูบอกว่าเปลี่ยนเลยมาบ้าเลยจันโอดีบุญยังกูไม่สวยงามกูไม่เอาไว้บ้าเลยจันโอดูบอกว่าดีเปลี่ยนเลยเอาเปลี่ยนเลยจินเนสุยแต่ช้า เปียงอ่ะปกุมยาเปียงอ่ะตุมยาโก้มีอะไรนี่ไหมซ่าจันโอรู้กูเรียนไปเปียงเล่เอาเลวยเปียงเล่มาพิบาร์เลยจันโอรู้ทารีจันโอรู้บัวโก้เปียงเล่เอาเลวในเนื้อตุรีพิเดสุรากูเปียวใจเนี่ยดีกงชอบาร์เลยสาวอีมาโมชกเดชิอากูรู้อาเปจาร์เลยไม่สวยงามอารมณ์เลย จิตุจมาร์เลยซีเซเน่ปกุมยาอารมณ์เลยจิตุจมาร์เลยครับเนี่ย